cái đi khá lấy là mấy tiếng hiện đã ba tiếng hiện đã lấy rồi Taskbar chẳng Taskbar của bulu vậy là Taskbar bulu vậy là Task Taskbar là Taskbar nó Task bia Taskbar ba trong nhà lẽ Taskbar trong ba trong nhà lẽ Taskbar trong nhà là Taskbar đi mà Taskbar nè bắt đầu bây giờ coi như là xem bia gì nè Taskbar rồi là đi nhà mà ông mà ba đứa này đuổi là đi nhà mà ba đứa này đuổi là đi mà đuổi là ba đứa này đuổi là tên phiếu đuổi là chuyện đuổi là trong biểu coi như sẽ sẽ đổ lối nhau nữa ở đâu chạy đấy Taskbar này đuổi là Taskbar rồi là đi con ba khó lắm Taskbar lúc khó đấy ba khó lắm Taskbar lúc khó đấy đi Taskbar của Apple bố chuyện này coi như Apple bố mẹ chuyện đi Taskbar của mà regularly thao bây giờ thì cái lỗ để Taskbar xin này đấy chuyện lỗ để Taskbar của phiếu ba phiếu lỗ để Taskbar của phiếu à bạn phiếu bây giờ tôi có Apple xuất hiện lại Apple mà miêu đâu là Taskbar Apple miêu đâu là Taskbar Apple miêu đâu là miêu đâu là cái phiếu của cái chuyện này phiếu của cái mà phiếu của xuất hiện lại đi đang xuất hiện lại đã xem phiếu của nhà của miêu đâu là sorry đã nhà lúc khó đấy nhà phép miêu đâu là miêu đâu phiếu phép cái chuyện này phiếu phép của cha mày mà liêu tiền nó nhà phép cơ rồi nhà phép xuất hiện lại đã xem đã Taskbar nhà phép miêu đâu là áo của xuất hiện này áo của xuất hiện này áo của miêu đâu là đã xem bông mẹ này tham phía đâu là bông mẹ này tham phía đâu đấyအခုရှင်းပြနေတာဘာအကြောင်းအရာလဲဒီမှာနော် Taskbar အကြောင်းအရာရှင်းပြနေတယ်ဒီမှာနော် Taskbar အကြောင်းအရာရှင်းပြနေတယ်ကဲကိုကြီးတို့ဒီကောင်ကိုလော့ဖြုတ်လိုက်လော့ကိုပြင်တက်လိုက်မယ်လော့ကိုဘာလုပ်မလဲပြင်တက်လိုက်ပြီလော့ကိုပြင်တဲ့အခါမှာညီမလေးကအပေါ်တင်ချင်တယ်ဆိုတော့တင်လို့ရသေးတယ်မရပါဘူးဘာကြောင့်လဲလော့ဟမ်လော့ခတ်ထားလို့မြန်မာစကားရှင်းရှင်းနဲ့ရှုပ်တယ်နော်လော့ကိုခတ်ထားလို့လော့ခတ်ထားတော့အိမ်ထဲကိုဝင်လို့ရလားရလားမရဘူးဒီလိုပေါ့ဒီ Taskbar ကိုလော့ပိတ်လိုက်လို့ရှိရင်ဘေးကိုရွှေ့လို့ရအောင်မရတော့ဘူးဟုတ်လားနားလေလားကဲကိုရောဒီကောင်ကိုလော့ကိုလည်းပိတ်ထားတယ်ဒီမှာတွေ့လားလော့တဲ့ Taskbar လည်း Taskbar ကိုလော့ပိတ်ထားတယ် properties ကိုထဲဝင်ရအောင်ဘယ်ထဲဝင် properties ကိုထဲဝင် properties မှာ S ပါတယ်တွေ့လား propertiesနိပညာလောက်တဲ့လူတယောက်ပဲဖြစ်ဖြစ်ကွန်ပျူတာသင်တဲ့လူတယောက်ဖြစ်ဖြစ်ဒီကောင်တွေကိုကျွန်းကျင်ဖတ်တတ်ရအောင်နော် properties အဲ့ဒါကိုတချို့တွေက S ပါတဲ့ဟာကို S သင်မထွက်ဘူးမြန်မာသင် property ဘာညာလုံးနေချင်းအင်္ဂလိပ်တွေကြားလို့ရှိရင်အဲ့ဒီသင်ခန်းစာရေးမှာပေါ့ဟုတ်တယ်မလားကဲဒါဆိုရင် properties ဆိုရင် properties အင်္ဂလိပ်စာကိုအင်္ဂလိပ်လိုဖတ်ပြရမယ်ဗမာစာကိုဗမာလိုဖတ်ပြရမယ်နော်propertiesကဲကိုကြီးတို့ဘယ်ထဲဝင်ရမလဲ properties ကိုဝင်မယ်နော် properties ကိုဝင်လိုက်တယ်ကဲကိုကြီးတို့အပေါ်ပို့ရှင်တယ်ဒီ Taskbar ကိုအပေါ်ပို့ရှင်တယ်ဆိုတော့အခုဒီမှာ Taskbar location on screen ဒီ Taskbar location on screen ဆိုတဲ့အဓိပ္ပာယ်ကိုသိလား Taskbar location ဆိုတာဒီ Taskbar ရဲ့တည်နေရာ location ဆိုတာဘာပြောရတော့အဲ့မှာကိုယ့်ကိုမှတ်ထားမှာနော်Taskbar location နဲ့ Taskbar တည်နေရာဟာနဲ့ on screen ဘယ်နေရာမှာတော့ bottom ဆိုတဲ့အဓိပ္ပာယ်ကဘာတော့အောက်ရှိ bottom ဆိုတာတချို့ဆိုရင်တို့ရဘီယာဘလင်းလို့ထင်နေဦးမယ်နော်နော် bottom ဆိုတာဘာတော့အောက်ရှိကိုအောက်ရှိမှာထားမယ်ကဲလက်ခံကအောက်ရှိမှာမကြိုက်ဘူးအပေါ်ကြိုက်တာသူကနော်အပေါ်ဆိုတာဘာတော့အပေါ်ဆိုတာတော့နော်အပေါ်ကိုရွှေ့ပြီးတော့ဘာလို့apply လို့ဟုတ်လားဒါဆိုရင် apply ဆိုတာအပေါ်မရောက်တော့ဘူးလားအပေါ်ကိုရောက်တော့တယ်ဟုတ်ပြီလားအပေါ်ရောက်တော့ကဲကိုကြီးတို့ဘေဖဲကိုကဲမှန်ဘေဖဲကိုကဲမှန်ဆိုရင်ဒီနေရာမှာ Taskbar location ဟာဘယ်နေရာကဲအောင်မလဲဘေဖဲကိုတော့မယ်ဆိုတော့ left ဘာလဲ left ft ဆိုတာတွေ့လားleft ဆိုတာ left
left မဟုတ်နော် left မဟုတ်နော် left အဲ့လိုမျိုး T တန်ထွက်ပေးရနော် left ဒါဆိုရင် apply လုပ်လိုက်မယ်ဘယ်ဖက်ရောက်သွားတော့ဘယ်ဖက်ရောက်သွားတော့ဘယ်ဖက်ကိုရောက်သွားတယ်နော်ညာဖက်ကို caption တယ်ဆိုရင် Taskbar location on screen ညာဖက်ဆိုရင်ဘာပြောရတော့ right မဟုတ်ဘူး right ဆိုရင်ဆန်နော် right ညာဖက်နော် right okay ပြီးရင်ဘယ်ဟာနဲ့ရမလဲ apply ပြီးရင်ဘယ်ဟာနဲ့ရမလဲ apply ဒါဆိုရင်ဒီဖက်ကိုမရောက်တော့ဘူးလားညာဖက်မရောက်တော့ဘူးလားပြန်ပြီးတော့အောက်ကိုပို့မယ်ဆိုရင်အောက်ကိုပို့မယ်ဆိုရင် bottom အောက်ကိုပို့မယ်ပြီးရင်ဗာနဲ့ apply ဟုတ်ပြီလားပြီးရင်ဗာလို့ okay နှိမ့်လိုက်ဒါဆိုရင်ဒီ Taskbar ကိုဘယ်နေရာမှာထားရှင်တယ်ဆိုတာကိုလုံးလို့ရပြီလားဒါ Taskbar အကြောင်းကိုဒီနေရာမှာရလိုက်မယ်နော် Taskbar အကြောင်းပဲရှိသေးတယ်နော်မှန်ပြီလားokay နော်နောက်ပြီးမှနောက်တစ်ပိုက်ကို